ကျောင်းစီရောက်ကြော်တွေဟာရောင်ဦးခေတ်ကစစ်စင်ရေးမှာအတုံးပြုမဲ့ဆင်းတွေကိုလေ့ကျင့်သင်ကြားပေးနေတဲ့ပုံတွင်နဲ့စည်ရဲ့အတတ်ပညာအဖြစ် ဒုတ်တိုနှောင်းကစားနေတိုင်းခွဲ့ဒါဆွဲတိုင်းခိုင်တိုက်ခိုက်နေတွေကိုတရုတ်ပေါ်ထားတဲ့ပုံတွေဖြစ်ပါတယ်ဝေလူကဆက်ဇတ်တော်နံပါတ်၄၃အနောက်ဘက်နယ်ရန် ဒုတိယအခွဲ့မှာတွေ့မြင်နိုင်ပါတယ်ယသိတကားဟာစိတ်ရှိရဲ့ဝေဟောက်တကားကိုသနာမိပြီးဝေးစားခဲ့ပါတယ်နေ့စဉ်အရှင်မင်းမဲစာကျွေးရည်ပင်မဲ့ယသိကြီးဟာခတိချဝေဖို့သုံးရက်လောက်ခရီးထွက်တော်ပြီးပြန်လာတဲ့အခါမှာဝေဟောက်ဟာစိတ်ဆိုးပြီးယသိကြီးကိုပေါက်တတ်ခဲ့ပါတယ် အစိတ်ရှိတဲ့သတ္တဝါကိုမွေးစားရန်မသင့်ကြောင်းသတိပညာပေးတဲ့ဇတ်တော်ကြီးဖြစ်ပါတယ်ရှင်တိတ်ခိရာဆက်ဇတ်တော်နံပါတ်438အနောက်ဘက်နယ်ရန် တရိယာအစ်မတွင်မြင်နိုင်ပါတယ်အချင်းသီလာပြည့်ယသိတပါးကိုတောတွင်နေတိရိစ္ဆာန်တွေကယုံကြည်အားကိုးပြီးကူးကွယ်ကြပါတယ်ဒါပေမဲ့အချင်းပြည့်ယသိဟာတရိစ္ဆာန်ငယ်လေးတွေကိုစိတ်ကွယ်ရာမှာတက်စားတာကြောင့်နောက်ဆုံးတရိစ္ဆာန်တွေရဲ့တက်ဖြတ်ခြင်းကိုခံတော်ရပါတယ် မကောင်းမှုဟူသည်စိတ်ွက်ရာမရှိဆိုတဲ့စကားမှန်ကန်ကြောင်းသင်ခန်းစာပေးဇတ်တော်ကြီးဖြစ်ပါတယ်ဤတရှာဆက်ဇတ်တော်နံပါတ်340အနောက်မြောက်ဘက်နယ်ရန်တရိယာဆင်မှာတွေ့မြင်နိုင်ပါတယ် ခရီးလာဝိတ္တရှတထေးကြီးဟာသူစင်းရဲတွေကိုနေ့စဉ်မပြတ်အလှူပေးလေးရှိပါတယ်တထေးကြီးရဲ့စိတ်သက်ကိုစမ်းသက်လို့တဲ့တရားမင်းဟာတထေးကြီးရဲ့စည်းစံဥစ္စာတွေကိုသူ့ရဲ့တကူနဲ့ဖြောက်ထားလိုက်ပါတယ်ဒါပေမဲ့မလူရရင်မနေနိုင်တဲ့တထေးကြီးဟာမျက်တမ်းရောင်ပြီးသူစင်းရဲတွေကိုတက်နိုင်သမျှပေးကမ်းခဲ့ပါတယ် နောက်ပိုင်းမှာတရားမင်းကတထေးကြီးရဲ့စိတ်သက်ကိုတာဓုခေါ်ပြီးဥစ္စာတွေကိုပြန်လေးဖော်ပေးခဲ့ပါတယ်စည်းစိမ်အားလုံးထဲမှာဒါနစည်းစိမ်ဟာအမှုမျက်ဆုံးဖြစ်ကြောင်းဘာသာရေးအသိတရားပေးသတ်တော်ကြီးဖြစ်ပါတယ်ရှင် ဝတ္တုံဒရီဝတ္တုံဒရာပုံတွေအကြောင်းကိုတွေ့မြင်ရမှာဖြစ်ပါတယ်။မြေဆောင်နဲ့သမီးဝတ္တုံဒရီနဲ့မြေဆောင်နဲ့တောင်ဝတ္တုံဒရာပုံများကိုပထိုးတော်ကြီးရဲ့စထုတ်တနိုင်ဘက်မြောက်ဘက်အနောက်မြောက်ဘက်တောင်ဘက်တွေမှာတွေ့မြင်နိုင်ပါတယ်။အနောက်မြောက်ဘက်တောင် တိမ်သမုတ်တိုင်အဖြစ်ထားရှိတဲ့နေရာမှာဆိုရင်ဝတ္တုံဒရီနဲ့ဝတ္တုံဒရာပုံတွေကိုတွေးဖက်ပြီးထုလုပ်ထားတာတွေ့နိုင်ပါတယ်ရှင်။ဘုရားရှင်ကိုနောက်ဆက်ဖြစ်စည်းတဲ့မန်နဲ့မင်းနဲ့သတိတွေကိုသူမရဲ့သဘင်မှရေပင်ညှ့ချပြီးနှိမ်နင်းနိုင်ခဲ့တဲ့အတွက်ဗုဒ္ဓဘာသာဝင်တွေကဖျားပလင်းနဲ့ ဘာသာရေးအဆောက်အအုံတွေမှာအမျက်တလုံးထုလုပ်ထားလေးရှိကြပါတယ်ရှင်။
ဒီနေ့ဟိုင်းပဲတောင်ပဲအနောက်ပဲမြောက်ပဲညနာနေရဲ့အဆင့်၃ဆင့်မှာဖျားရှင်အားမိပူစွာရန်ကြောက်သားကိုထွေးထူးပြုလုပ်ထားတဲ့ကြောက်စီဒီခွက်ငယ်2024ခုကိုတွေ့မြင်နိုင်မှာဖြစ်ပါတယ်ရှင် ဒါလူဒီကားဆက်ဇက်တော်နယ်မဲ့၃၅၀ခုနှစ်အနောက်ဘက်နိုင်ရန်တတိယအဆင့်မှာတွေ့မြင်ရမှာဖြစ်ပါတယ်။နယ်ပြည်ဆောင်ငမလေးရဲ့တောင်ငယ်တွေကိုရက်သက်စွာနင်းချေတက်ဖြတ်ခဲ့တဲ့စင်စိုးကြီးကိုနယ်ပြည်ဆောင်ငမလေးကကြီးကန်ရှင်မမေယံဖားရုံးနဲ့ပူပေါင်းပြီးကလေးစားရှင်တက်ဖြတ်ခဲ့ပုံကိုတရုတ်ပေါ်ရင် သူတစ်ပါးအပေါ်အချင်းသားတရားကင်းမဲ့ခြင်းဟာလောကမှာအဆိုးဝါးဆုံးဖြစ်ပြီးဒုညီတဲ့ဆိုးကျိုးကိုနောက်ဆုံးမှခံရတဲ့တဲဆိုတဲ့ဘဝသင်ခန်းစာပေးဆက်တော်ကြီးဖြစ်ပါတယ်။အခုတွေ့မြင်ရတာကတော့ တက်တဝါကုန်းမျိုးတို့ရဲ့ထူးခြားတဲ့ကိုင်းငါအစိတ်ပိုင်းတွေနဲ့ဖွဲ့စည်းပုံပေါ်ထားတဲ့ဂျာလခေါ်နဝရူပယုတ်ထုဖြစ်ပါတယ်။ဖွဲ့စည်းပုံပေါ်တဲ့နေရာမှာဥကောင်ခြေလက်နားတို့ဟာယုတ်ထုတစ်ခုနဲ့တစ်ခုအနည်းငယ်ပေါ်ချနေတတ်ပါတယ်။ အများအားဖြင့်ဖွဲ့စည်းပုံဖော်တတ်တာကတော့၁ချင်းတဲ့ဆင်းမီးကြောင်တမင်တတ္တဝါတစ်မျိုးမျိုးရဲ့ဥကောင်ခြေလက်နဲ့ချင်းတဲ့ကရဝိတ်တတ္တဝါတစ်မျိုးရဲ့လေးစံပွဲ၂စင်နမောင်းနဲ့ငကားအမောင်၃ကြံ့ကျိုး၄ จาตอจาสวยงาจัตตุยวยชาจองตะเมญญะลงขุนเนสินนะยั่วโตมะโหมีนะยั่วชิกะจิงกั่วปาเดโตกองเยโกคันทาโกสามรีอะมีโจဖြစ်ကြပါတယ်။ ဒီကုတွင်မြင်ရရတဲ့ကြောက်စိရုပ်ထုတွေကတော့ရှင်ဟောင်းရခိုင်လူမျိုးတွေရဲ့ဂျိုးရာကိုကံပညာကစားနည်းတွေနဲ့ကျင်လို့ခေါ်တဲ့နပန်းလုံးပွဲတရုတ်ပေါ်ပုံတွေဖြစ်ကြပါတယ်ရှင်။ရခိုင်လူမျိုးတွေဟာကျင်အားကစားနည်းပညာကို ရှိခင်မှသည်ယခုအချိန်ထိဂျိုးရာအားကစားနည်းပညာအဖြစ်ထိမ့်သိမ်းထားကြပါတယ်။အများအားဖြင့်ဖျားပွဲတော်တွေမှာကျင်းကိုင်ပွဲကိုတစ်စင်တစ်တိုင်းစီကားတိုင်းမြိုက်စွာကျင်းပလေ့ရှိကြပါတယ်ရှင်။
ဒီမတင်နာဆက်စက်တော်နံပါတ်80ရောက်ွက်မှာတွေ့မြင်နိုင်ပါတယ်ဖျားလောင်းတော်ဟာလေးအတက်ပညာမှာတပတ်ကန်ခက်အောင်တက်ရောက်ခဲ့တော်လဲသူရဲ့လူစဉ်မပြီးတဲ့အရက်အမောင်းကြောင့်အရင်ဒီဆုံးမိတ်ဆွေတို့ကိုဘရင်ထံအမှုထမ်းခိုင်းပြီးတိုင်းပြည်ကိုအန္တရာယ်ပြုနေတဲ့ကျွဲဆူကြားဆူရန်တွေကို သူရဲ့လေးအစွန်းနဲ့နေနေပေးခဲ့ပါတယ်။တငယ်ချင်းဟာဘရင်ရဲ့မြောက်စားမှုနဲ့နာမည်ကြီးလာပါတယ်။တနေ့မှာအိမ်လေးချင်းတိုင်းပြည်မှာရံပြုတ်ကျူးကျော်လာတဲ့အခါတငယ်ချင်းလုံသူဟာထွက်ပြေးသွားတဲ့အတွက်ဖျားလောင်းကိုယ်တိုင်ဝင်ရောက်တိုက်ခိုင်းမှအောင်းနိုင်ပုံကိုတရုတ်ပေါ်ထားတဲ့ဇက်တော်ကြီးဖြစ်ပါတယ်ရှင်။ ဘူရီတဲ့ဆက်ဇက်တော်နယ်ဘဲ943တုံးမြောက်ဘဲနယ်ရန်တရိယာဆင်မာတွင်မြင်နိုင်ပါတယ်ဖျားလောင်းတော်ဘူရီတဲ့နဂါမီးဟာဒုပြည်တွင်လာရောက်ပြီးဥပုံရဲ့ရှေဆောင်နေစင်မှာပုံနာရုပ်တစ်ယောက်ကဖမ်းဆီးပြီးနေရာတကာလက်လေကအခကျင်းဝင်းနဲ့ကြားတောက်မှုကိုခံခဲ့ရပါတယ်နဂါမီးဟာ ပုံနာရုပ်ကိုအသေးသက်နိုင်ပေမဲ့သီလပြတ်မှာဆိုတဲ့အတွက်သူ့ရဲ့ရုပ်မာမှုကိုတီးခံခဲ့ပါတယ်နောက်ဆုံးမှာသီလတကိုးကြောင့်ပဲပုံနာလက်ထဲမှာလွတ်မြောက်ခဲ့ရပါတယ်ရှင်သီလဆောင်ထိန်မှုဟာအမှုမြတ်ဆုံးလှုပ်ဆောင်မှုတစ်ခုဖြစ်ကြောင်းဘာသာရေးတည်တရားပေးဇက်တော်ကြီးဖြစ်ပါတယ် ဇတိကုံပါဆက်ဇတ်တော်နယ်ဘဲ903မြောက်ဘဲနယ်ရန်ဒုတိယဆင်မှာတွေ့မြင်နိုင်ပါတယ်လေပြင်းမုန်တိုင်းကြောင့်တနေရာစီဝေးပေါ်ရောက်ရှိတော်တဲ့ခြေသားငယ်နှစ်ဦးဟာတမိတဲမှာမွေးဖွားလာပေမဲ့ကြီးပြင်းလာတဲ့အခါတကောင်နဲ့တကောင်အချင်းစာရိတ်တာပေါ်ချတော်ခဲ့ကြပါတယ် ဥတီတုသာကဆက်ဇတ်တော်နံပါတ်923ရောက်ဘဲနေရန်တရိယာဆင်မာတွင်မြင်နိုင်ပါတယ်ရာတီဥဒုတန်ကိုကာကွယ်ရန်အတိုက်အအောင်ဆောက်လုပ်ဖို့အကြံပေးမိတဲ့ခရီးလောင်းစာဘူးတောင်းတဲ့တိုက်ကိုဒေဝတက်မြောက်ကဖြက်စီးပုံနဲ့မိုက်မဲတဲ့သူတွေကိုအချံကောင်းကြံလောင်းပေးခြင်းဟာအကျိုးမရှိဘူးဆိုတဲ့ သဝတိကံစာပေးဇတ်တော်ကြီးဖြစ်ပါတယ်ရှင်။ပလာရီယာဆက်ဇတ်တော်နံပါတ်904 ရောက်ဘဲနေရန်တရိယာဆင်မာတွင်မြင်နိုင်ပါတယ်။သိုးဝါနာတဲ့ရာတီဥဒုတန်းကြောင့်တညတာကွယ်တော်ကြတဲ့ဂိန်းကြီးမောင်နှံဟာတူဦးနဲ့တူဦးပြန်လေတွေ့ဆုံကြတဲ့အခါဝန်းနေလွန်အားကြီးလို့နေပေါင်း900တိုင်ဝူကျွေးနေကြတာကိုဒေါကစားထွက်လာတဲ့ဘရင်တစ်ပါးကတွေ့တော်ခဲ့ပါတယ်ရှင်။တန်းတော်ကြီးနဲ့ ရှင်သနီးတွေကိုခွဲခွာပြီးတော့ဒေါကစားထွက်လာတဲ့ဘရင်ကြီးကိုဂိန်းကြီးမောင်နှံကပြစ်တင်စကားပြောပုံလူလောကဆိုတာ
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့အနာဘယ်နဲ့အရှိန်အလွန်တို့တောင်းကြောင်းတရားပြဖို့တို့ကိုသယုံပေါ်ထားတဲ့စတော်ကြီးဖြစ်ပါတယ်။ စတော်နံပါတ်9ရောက်ပဲနေရင်ဒုရီယာဆင်မှာတွေ့မြင်နိုင်ပါတယ်ဖရာအလောင်းဆူလာဟင်းသာမင်းရဲ့တရားကိုကြားနာလို့တဲ့မိဖရာကြီးထံဟင်းသာမင်းကတောရောက်ပြီးတရားဟောပြောပုံကိုတရုပ်ပေါ်ရင်ဘဝပါရမီအထုံးနဲ့သီလတမာတိရဲတဲ့ပုဂ္ဂိုလ်တွေကို တရားပြရတာဟာအလွန်လွယ်ကြောင်းဘာသာရေးအသိပေးဇတ်တော်ကြီးဖြစ်ပါတယ်ရှင်မဟာဇနကဆက်ဇတ်တော်နယ်ဘဲ939 ရောက်ခဲ့တဲ့ယံပထမအကွက်မှာတွေ့နိုင်ပါတယ်ဖျားလုံးတော်မဟာသနကမေတ္တာဟာဒေမုန်တိုင်းကြောင့်ဒေမုန်မြုပ်တဲ့အခါလိုင်းလေထန်နေတဲ့သမုတ်တရားမှာယောက်ျားကောင်းတို့ရဲ့မချောတဲ့ဇွဲလုံးလားနဲ့ကူးခက်ခဲ့တာကြောင့်အသက်အန္တရာယ်မှာလွတ်မြောက်ခဲ့ပါတယ်ဇွဲလုံးလားကိုယင်းတည်ရင် ဘယ်လိုခက်ခဲမျိုးမဆိုကြော်လွန်နိုင်ကြောင်းသင်ပြပေးတဲ့စတော်ကြီးဖြစ်ပါတယ်ရှင်။ဒီကြားဆက်ဇတ်တော်နံပါတ်73ရောက်ပြီနဲ့ပထမအကွက်မှာတွေ့မြင်နိုင်ပါတယ်။ သမင်းပြောမလေးတကောင်ရဲ့အနာမှာရှင်မှုဆွဲလန်းပြီးတဲ့သမင်းဖိုးတကောင်ဟာသမင်းပြောမလေးကတကောင်ပေါက်လိုက်ရင်အန္တရာယ်ကိုတတိမမူပဲမုတ်ဆိုးရဲ့များစုမှာအသက်ကြောက်ခဲ့ရဖို့သရုပ်ပေါ်ထားပါတယ်ရှင်။ကာမဂုဏ်ရင်မဲ့တဏှာနောက်လိုက်ရင်ဘဝကြက်ကြက်ကြောင်ဘဝသင်္ခန်းစာပြည့်တဲ့ဇတ်တော်ဖြစ်ပါတယ်။ ဇတ်တော်နံပါတ်190ရောက်ပဲနေရန်ပထမဆင့်မှာတွေ့မြင်နိုင်ပါတယ်။သင်းစီဝခွားတဲ့လူလင်မျိုးတစ်ယောက်ဟာတေဆုံးသောပြီးတတ္တဝါတွေရဲ့ရုပ်ခန္ဓာကိုတန်လျင်ရှင်သန်လာစေတဲ့ဂါထာတန်တန်ကိုတက်မြောက်ပါတယ်။သူရဲ့ပညာနဲ့ကြားသေးကိုအသက်သွင်းပြီးတဲ့အတွေ့ ကြားကြိုက်ခံပြီးတေဆုံးခဲ့ရပါတယ်။ပညာရဲ့တစ်ခုကိုအရှင်အခါနဲ့ခြေနေပေါ်မူတည်ပြီးအတုံးမပြုတ်တဲ့ရင်ဒုက္ခရောက်တဲ့ကြောင့်ဘဝသင်္ကန်းစာပေးဇတ်တော်ဖြစ်ပါတယ်။ ဇတ်တော်နံပါတ်456ရောက်ပဲနေရန်တတိယဆင့်မှာတွေ့မြင်နိုင်ပါတယ်ဖျားလောင်းရွှေရင်သာမင်းရဲ့ကြီးဟင်းသာနှကောင်ဟာနေနဲ့ပြိုင်ဆိုင်ပြီးချုံနေခဲ့ကြပါတယ်သူတို့ကနေရဲ့အမြန်နှုန်းဟာစကြဝဠာမှာအမြင့်ဆုံးလို့ထင်ကြပေမဲ့ဖျားလောင်းရွှေရင်သာမင်းက လောကမှာအမြန်တကအမြန်ဆုံးဟာ တတ္တဝါတို့ရဲ့
आयु तेनारा लुटे शेम से जाऊं ते या प्यारे सडोरी छि पाए छि มหาเณรีย์เนี่ยสุลัณณณียะเสร็จสะดอนเนี่ยเป็นเณรย์ณเสร็จเนี่ยเหมี่ยวเป็นเณรย์อัคคะซ้องเสร็จมาတွင်နိုင်ပါတယ်ဘုရားအလောင်းတော်မြောင်ညီနောင်နဲ့မိခင်မြောင်မကြီးတို့ကိုရက်ဆက်စွာဖြစ်သက်ခဲ့တဲ့ဒေဝတက်လောင်းမို့ဆိုဟာကြောင်းဝင်းမှာသူ့ရဲ့အင်ကိုမိုးချိုးပြစ်ခံရပြီး သူရဲ့ဇနီးနဲ့တားငယ်တယောက်ဟာမိသေးမှာအသက်ဆုံးခဲ့ရပါတယ်သူလည်းပဲမိလောင်နေတဲ့အိမ်လိုက်တစ်လုံးခေါင်းပေါ်ကျတဲ့တန်နဲ့တတိမြင့်နေတဲ့အရှိန်မှာမြေမျိုးခံသွားရပါတယ်ရှင်ရက်ဆက်လုံးနဲ့လူတွေဟာမသေးခင်ကပဲငရဲခံရတဲ့တဲဆိုတဲ့ဘာသာတရားသင်ခန်းစာပေးဆက်တော်ကြီးဖြစ်ပါတယ် ဒီရောက်ထူကတော့ဟိန္ဒူအယူဝါဒနဲ့ပတ်သက်ပြီးဟိန္ဒူလူမျိုးတွေကိုးွယ်တဲ့ရှိပါနဲ့ဘုရားပုံဖြစ်ပါတယ်။ဘာသာတရားကိုကန့်ချိုင်းပြီး စိတ်ထားမှုမြတ်တဲ့ကေသနီနိဗျာကြီးဟာတရားကျင့်နေစဉ်သင်္ခက်ကြီးတကောင်ရဲ့ရှိယူခြင်းခံရပေမဲ့သူမရဲ့သီလတကိုးကြောင့်အန္တရာယ်မှလွတ်မြောက်ခဲ့ပုံကိုတယုံပေါ်ထားတဲ့ယုတ်ထူဖြစ်ပါတယ်။ ရာဇံသတ္တနံမေတ္တယာ19ညောင်ဘက်နေရန်ပထမအခွင့်မှာတွင်မြင်ရမှာဖြစ်ပါတယ်အရှင်ခမ်းမဲ့အလွန်အကျဉ်းဆုံးနဲ့ခါတိုင်ရင်တကောင်ဟာမုံဆိုးလက်မှာအသက်ဆုံးရပုံကိုတယုတ်ပေါ်ထားပါတယ်စကားကိုလိုအပ်သည့်ချက်ပို့ပြောရင်အန္တရာယ်ရှိကြောင်း ဘဝအတိပေးတဲ့ဇတ်တော်ဖြစ်ပါတယ်ရှင်ဒီကျောက်စီရုပ်ထုတွေကတော့ယခုအခါတန်တွင်းရိယာဖြစ်တဲ့ရှေဟောင်းဒေါ်ရဝတီမြို့ကိုတည်ထောင်ပြီးရုပ်ကြရင်ကျင်းမှုတစ်ခုကိုအစပြုခဲ့ကြတဲ့ သတ္တပါတိကညီနောင်စေဦးဖြစ်ပါတယ်ရှင်။
ီယုတ်ထုတွေကတော့ဗုဒ္ဓသာသနာကိုစီပင်တိုးတက်အောင်စောင့်ရှောက်ကြတဲ့ဒေဝီခုနှစ်ပါးရဲ့ပုံတွေဖြစ်ကြပါတယ်ဒီယုတ်ထုကတော့လူသားတစ်ခုဖြစ်ပေမဲ့တရားမင်းနဲ့တမာဒေဝနဲ့တွေကတရားနာယူရန်လက်ပြည်ကိုပိဖိတ်ချင်းခံရတဲ့ဖျားအလောင်းတော်နေမိမင်းကြီးရဲ့ပုံတော်ဖြစ်ပါတယ်ရှင်ဒီရုပ်ပုံတွေကတော့ရခိုင်ရိုးရာစီတော်ကဟံရခိုင်စီတော်တီးဟံဒီမုတ်ကရိယာဒီမုတ်ဟံနဲ့လင်ခွင်းတီးဟံတို့ကိုတရုပ်ပေါ်ထားတဲ့ပုံလေးဖြစ်ကြပါတယ်ဒီကုရှင်ထီရခိုင်ရိုးရာစီတော်တီးတဲ့တနေ့ဟာရခိုင်လူမျိုးတို့ရဲ့ကျိုးရရင်ချင်းမှုအမွေအနှစ်အဖြစ်ထိမ့်သိမ်းထားစေဖြစ်ကြောင်းရခိုင်ပြည်အနှံ့အပြားအလူမင်္ဂလာပွဲအခမ်းအနားတွေမှာတွေ့မြင်နိုင်မှာဖြစ်ပါရဲ့ရှင်Yeah, yeah.
Then I'll be back, I'll call up again.
ชิงวีแดงอารักแค่ในต้องสวยลิขาจะดูประแกเอ็นตาของรูมาไปโดนเนี่ยเลสเซจะสามองเอาโชคเดือกแกนวรคายมูดอแม่นเลยแม่เต้นตอนตะมายราจวงแกนดาลไปใครทาย